ကမ္ဘာပေါ်မှာအကောင်ရည်900အောက်တာကျန်ရှိတော့တဲ့မြို့သုံးလူနီရေညောက်နှုတ်ဝိုင်းဒီလုံငတ်ထောက်ဝါခံဟာမြန်မာနိုင်ငံမှာစောင်းခိုဖို့ဝင်ရောက်လေ့ရှိကြောင်းသိရပါဗျ။အဲ့ဒီလိုဝင်ရောက်စောင်းခိုရမှာမွန်ပြည်နယ်မုတ်တမကွေးနဲ့ရခိုင်ပြည်နယ်နတ်သာကျွန်းမှာဝင်ရောက်ကြပြီးမုတ်တမကွေးမှာအများဆုံးဝင်ရောက်ကြကရေညောက်နှုတ်ဝိုင်းငှက်ကောင်ရည်250ခန်းရှိမယ်လို့ငှက်ကျွမ်းကျင်ပညာရှင်များကခန့်မှန်းကြကြောင်းဇီဝမျိုးစုံမျိုးကွေးနဲ့တဘာဝထိန်းသိမ်းရေးအသင်းဘဏ်ကမှ Program Officer Education and Livelihood ဦးတော်ဖြိုးရွှေရဲ့ပြောကြားချက်အရာသိရပါဗျ။ဘုဒ္ဓမကွေးရအလုံးလို့အရန်ကျူကြပြီးတော့ကောင်းတဲ့နေရာဖြစ်တယ်။နောက်ရီပြောင်းခက်တွေဆိုရင်သတိန်းကွေးကနေသတိန်းရောက်ဘုဒ္ဓမကွေးတယ်မလေး။အဲ့တော့အရင်ရောက်နှုတ်ဝိုင်းကလည်းဒီသူကအကောင်ကြီး150ဝန်းကျင်လောက်ရှိသူဒီမှာလာပြီးတော့စောင်းခို့တော့ပေါ့နော်။သူကဗမာပြည်မှာ9လလောက်တည်နေပေါ့နော်။အာဟိုအားနေစက်တင်ဘာလကုန်ပေါ့။အောက်တိုဘာလဒုတိယပတ်လောက်ကနေပြီးတော့ဒီဧပြီလကုန်လောက်ထိလာတယ်။အပေါ်တော့မှာတော့ April ဘောဟာ April 30ရက်နေ့လောက်ဒီ record ရှိတော့ဗောနော်သူကအဓိကမုတ်တမကွေးနဲ့ဒီရခိုင်ပြည်နယ်နတ်နာကျွန်းပေါ့အဲနတ်နာကျွန်းဆိုတာကစစ်တွေနာကဟိုဟာလမ်းလမ်းမေယူမြဝပါရှိတယ်သူကအဲဒီမှာကျွန်းကတော့ဟွာလောက်ပဲရှိတယ်နှစ်မိုင်ပတ်လေလောက်ပဲရှိတယ်ဗောသူလည်းအဲ့မှာဟွာလောက်လာတယ်တစ်နှစ်ကို18កောင်កောင်20ဝန်းကျင်လောက်အဲ့ဒီကိုရောက်စားပေါက်တာကရက်ချာမှာပဲပေါက်တယ်အကြီးစိုက်ဗီဒီယိုလင့်ပြင်မှာ6လပိုင်း9လပိုင်းလို့တားပေါက်တယ်အဲ့မှာအဲ့ဒီမှာတားပေါက်ဒီမှာအဲ့မှာသူနည်းနည်းကြီးလာတော့မှတစ်ချီပြေးသူပြန်တော့ဗောနတရုတ်ကောင်တွေကိုငယ်တဲ့ကောင်တွေဆိုရင်ဒီဒီဘက်ဒီမပြန်နိုင်သူကဒီရုရှားကနေဒီမုတ်တမကွေးဒီအမေရိကန်နိုင်ငံမုတ်တမကွေးဒီရောက်ဖို့ဆိုပိုင်ပေါင်း9000ကျော်လောက်ပြန်လာတယ်ကီလိုမီတာဆို8000လောက်ပြန်လာတယ်ဗောနဟုတ်ကဲ့ဟုတ်8000ကျော်လောက်ပြန်လာဆိုတော့အဲ့တရုတ်ပြီးတဲ့ကောင်တွေမရောက်ဘူးဆိုတာကဒီအဝေးမပြန်နိုင်တဲ့ကောင်တွေဒီတရုတ်မှာရေလုစီးလို့ပါလို့အဲ့ဒီမှာသူကဟိုအဖြစ်တော့ဂျပန်တောင်ကိုရီးယားမြောက်ကိုရီးယားတရုတ်ထိုင်းဗီယက်နမ်အဲ့ဒီကတဖြည်းဖြည်းသူဝင်လို့လာတော့ဟုတ်ကဲ့အဲဒီကိုရီးယားနိုင်ငံတွေဖြတ်ပြီးတော့မှကိုရီးယားနိုင်ငံကြီးရောက်တယ်အော်ဟုတ်ကဲ့အတူတူကအဲ့ဒီဘင်္ဂလားဒေ့ရှ်ကြီးရောက်တော့ရေညောက်နှုတ်ဝိုင်းငံများဟာရုရှားနိုင်ငံစိုက်ဘေးရီးယားဒေသမှာနေထိုင်တဲ့ငံများဖြစ်ကြပြီးနှစ်စဉ်ဆောင်းရာသီမှာကမ္ဘာတောင်ကျန်းနိုင်ငံများသို့ဝင်ရောက်ဆောင်းခိုလေးရှိရာမြန်မာနိုင်ငံမှာစက်တင်ဘာလအကုန်အောက်တိုဘာလဒုတိယအပတ်မှာဧပြီလကုန်အထိ9လခန့်နေထိုင်ဆောင်းခိုလေးရှိကြောင်းသိရပါတယ်အဓိကကတော့သူကသူစားဖို့အစားစားပေါ့နော်ဒီမှာကဟိုသေးကနန်းဆိုတော့သူကအဓိကသေးကနန်းလေးလည်းစားတယ်သေးကနန်းလေးကစားတယ်ဒီမုတ်တမကွေးကျတော့သူနေဖို့အကြိုက်ဆုံးပေါ့နော်အဲ့လိုအကြိုက်ဆုံးဖြစ်တော့အဲ့မှာသေးကနန်းလေးအရင်ပေါ့သူကအစားစားပေါ်တော့ပေါ့နော်ရင်းရင်းနေထားလဲကောင်းလို့အဲ့ဒါကြောင့်မသူဒီတော့ဒီမှာအဆင်ပြေလို့ပေါ့လူအများရဲ့တက်ပြတ်စားသောက်မှု၎င်းတို့ရဲ့နေထိုင်ရာစကြတ်မြများပျက်စီးဆုံးရှုံးမှုနဲ့မျိုးပွားမှုနှုန်းနည်းပါခြင်းတို့ကြောင့်ရေညောက်နှုတ်ဝိုင်းငှက်ကောင်ရည်များလျော့နေကြဆင်းလာပြီးမျိုးသုံးပြောက်ွယ်ဖို့စိုးရိမ်နေရကြောင်းလည်းသိရပါဗျာ။